နာမည်မင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာကိုစန်းရေးသားထားတဲ့ကိုစန်းနဲ့ဆွေးမီဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အမလီကဲကြပါအောင်ကဲကြပါအောင်ဒီမှာတရက်ချောင်းနေရတော့အသေးပြက်လူမတက်သွေးသွေးတန်အော်တန်ကြီးနဲ့အတူပြေးလွှားတန်တွေတော်လန့်လေးအတိုင်းပဲ့တင်ထပ်သွားပါတယ်တာယာအေဂျန့်လာတဲ့ကြေးတော့ရွာလေးဖြစ်တဲ့ပြေးတော့တာရွာလေးရဲ့မနက်ခင်းတစ်ခုဟေးအကြီးတော်ပူရေသိပြီလားတော့မနေ့ကဆွေးမိအချောက်ခံပြန်ပြီးတဲ့တော့ဟုတ်လားခင်လားဟုတ်တယ်အကြီးတော်ပူရေမနေ့ကညနေတရောနွားတွေသွေးနဲ့ပြန်လာတာအရင်ချောက်နေကြနေရမှာပဲထက်ချောက်တားတဲ့တော့ဟုတ်လားအဲ့ဒီနေရာကတော့မြေချမ်းကြီးဖြစ်တာရှိကလေးကပဲလေဒီနေ့မှကျွန်တော်လည်းခီးသွားရင်နဲ့မြမပြည့်အထက်ပိုင်းသခိုင်းတိုင်းကလေးမျိုးနဲ့ကပြီးတော့သားဆိုတဲ့ရွာလေးကိုခီးကြုံဖြတ်တမ်းပါတယ်ရွာလေးတိစားပုံမှာတာယာစိမ့်စုလှပတယ်လို့ရွာလေးကိုမြေချောင်းလေးတစ်ခုကကွေ့ပတ်ပြီးရွာရဲ့အလှကိုပို့ပြီးတော့ပေါ်လွင်စေတယ်လို့နေချင်းစပွဲကောင်းလာတယ်လို့ခန်းစားမိစေပါတယ်။ကျွန်တော်လည်းမောမောပမန့်နဲ့ချောင်းလေးမှာကိုလက်တန့်ရှင်းလှုပ်ပြီးလမ်းဘေးကရောင်ပင်အိပ်အောင်မှာနားနေခိုက်ကောင်မလေးနှစ်ယောက်ကဘေးနားကနေဖြတ်ရင်းနဲ့ပြောနေတဲ့ကိုကြားလိုက်မိပါတော့တယ်။ဟဲ့ဆွေးမိနင်မနေ့ကတရက်၆ခန်းရပြန်ပြီဆို။ဟုတ်တယ်ထွေလာငါရမ်းကြောက်တယ်လို့ပဲ။ဘာဖြစ်လို့ငါကြီးပဲဒီလိုခဏခဏရွေးချောက်တယ်လို့ဖြစ်နေရလဲမသိဘူး။ငါလေးတေးချင်စော်နှံနေရပဲ။စိတ်ပြက်လက်ပြက်ပြောနေတဲ့ကောင်မလေးကိုကျွန်တော်ကြည့်ရင်လည်းစိတ်ငင်းကျသိမ်းမွေးမြင်းများထလာတယ်လို့ကျွန်တော်ခန်းစားလိုက်မိတယ်။ကောင်မလေးနှစ်ယောက်မှာအသက်15နှစ်ဝန်းကျင်အဖြူဖော်ဝင်းကားစားအရွယ်ဖြစ်ကြပါဗျ။တယောက်ကပြင်းအင်းကြီးမင်းညညွက်ဝက်ပြီးတယောက်မှာတီရှပ်အနက်ရောင်ဝက်ပါတယ်။ကျွန်တော်လည်းကောင်မလေးတို့အဖြစ်ပြက်ကိုသိကျင့်တယ်လို့ရှိတာနဲ့ဟေ့ညီမလေးတို့ကျွန်တော်စီလာပါအောင်လို့လှန့်ခေါ်လိုက်တယ်။ကောင်မလေးနှစ်ယောက်ကလည်းကျွန်တော်ကိုအခုမှမြင်ပြီးစိုးရင်တလူလူနဲ့အနက်ရောင်ဝက်တဲ့ကောင်မလေးကကျွန်တော်ကိုဘာကိစ္စလဲရင်အော်ကျွန်တော်ကခီးသွားဧည့်သည်ပါကွယ်ဒီကညီမတို့နှစ်ယောက်ပြောတဲ့စကားတန်တွေကိုနတ်စွန်နှစ်ပြားကြားမိလို့အဲ့ဒါလေးသိကြလို့ပါပြီးတော့ညီမတို့ကဒီရွာကလားအော်ဟုတ်တယ်ကိုရဲ့ကျမနာမည်ကထွေးလာပါ तू ကကျမတငယ်ချင်းဆွဲမိပါရှင့်အကိုကရောဘသူလဲတွေ့ရတာဝမ်းသာပါတယ်ညီမတို့ရင်ကျွန်တော်ကတော့ချင်းပြည်နယ်ကရွာလေးတရွာကလာတဲ့ကိုစမ်းပါအခုဘာကိစ္စဖြစ်လို့တရေချောက်တယ်လို့ကျွန်တော်များကြားမိသလားလို့အနေရောင်ဝတ်တဲ့ကောင်မလေးကသူတငယ်ချင်းကိုညွှန်ပြရင်ဟုတ်တယ်ညီမတငယ်ချင်းဆွဲမိကိုတရက်ချောက်တာနှစ်ခါရှိပြီဟိုးရွာအနောက်ဘက်ကတော်လန့်လေးအဆက်မှချောက်တာကျွန်တော်လည်းဆွဲမိဆိုတဲ့ကောင်မလေးကိုတစ်ချက်ကြည့်ရင်ခနကခန်းစားတဲ့ကြသိမ်းမွေးညင်းများထလာပြန်တယ်လို့ကြောက်စိတ်များပါတကူလုံးလွှမ်းမှုသွားပါတယ်ဆွဲမိဆိုတဲ့ကောင်မလေးရဲ့မျက်လုံးများကထူးဆန်းလာတယ်လို့စိတ်ဖက်မက်အယောင်တောက်ပါနေတယ်ကျွန်တော်လည်းသူမကိုတစ်ချက်ပြုံးပြရင်နဲ့ညီမနမေကဆွဲမိလားဆွဲမိဆိုတဲ့ကောင်မလေးကကျွန်တော်ကိုတစ်ချက်ကြည့်ရင်မပွင့်တပွင့်နဲ့ဟုတ်တယ်ကျမနာမည်ဆွေးမိပါကျမတို့ကိုပြန်ခွင့်ပြုပါအောင်နော်တန်းပြောလိုက်ပါရစ်ကျွန်တော်လဲသူမကိုတစ်ချက်ကြည့်ရင်နဲ့တခုခုကကျွန်တော်ကိုလိုက်သွားရင်တိုက်တွန်းနေတယ်လို့ခံစားနေရလို့ခဏညီမတို့ရေကျွန်တော်လဲဒီညတော့အချိန်နှင့်ပြီးခီးဆက်ဖို့မလွယ်တော့လို့ညီမဆွေးမိတော့အိမ်မှာတဲခိုလို့ရမလားမေးလိုက်ပါရစ်သူမလဲမဆိုင်မကြပင်လိုက်လာခဲ့ပါရှင်အိမ်ရောက်ရင်ကျမမေးပါစီအရင်ခွင့်တောင်းပြီးတော့တဲလို့ရပါတယ်ကိုကျွန်တော်လဲကြောဖို့အိတ်ကိုကောက်လွယ်ပြီးတော့သူမတို့နှစ်ယောက်နောက်ကိုခက်မစိတ်လိုက်သွားပါတော့တယ်။ထမင်းဟိုးတစ်ချက်ခံကြရွာစုံစုံကခြေတန်းရှိတသားပြင်ထောင်အင်္ဂလိပ်တစ်လုံးဝရဏာကိုအင်းရှိတကမာကြီးရှိမှဆောင်းရင်ဝရဏာပေါ်မှာကုန်းရှိတစ်ခုချထားပြီးလူကြီးတစ်ယောက်ကအသက်50အရွယ်ခန့်အဖန်ရေတောက်ရင်ကျွန်တော်တို့ဝင်လာတာကိုကြည့်နေရတွေ့လိုက်ပါတော့တယ်။အပားရေဒီအိတ်တွေကသမီးတို့စီကိုဒီညတဲကျင်တယ်လို့ပြောတယ်။အင်းအောက်ကနေအော်ပြောပါတယ်။အပားဆိုတဲ့လူကလည်းအေးအေးသမီးခေါ်လာခဲ့ကွယ်ညနေလဲစောင်းပြီဆိုတော့ဒီညတော့ဒီမှာပဲတဲပါစေဟေးဆွဲမိငါလဲပြန်တော့မယ်ငါမေမျောနေတော့ပြီအပားရေဒီအဲ့တဲ့ကသမီးတို့စီဒီညတဲကျင်တယ်လို့ပြောတယ်အင်းအောက်ကနေအော်ပြောပါတယ်အပားဆိုတဲ့လူကလည်းအေးသမီးခေါ်လာခဲ့ပါကွယ်ညနေလဲစောင်းပြီဆိုတော့ဒီညတော့ဒီမှာပဲတဲပါစေဟေးဆွဲမိငါလဲပြန်တော့မယ်ငါမေမျောနေတော့ပြီအေးအေးထွေးလာမနေ့ပြန်ပြန်တွေးကြမယ်နော်ထွေးလာဆိုတဲ့ကောင်မလေးကလည်းကျွန်တော်ကိုတချက်ကြည့်ရင်ပြေးထွက်သွားတယ်ကျွန်တော်လဲလေကားပေါ်ကနေတက်သွားရင်လူကြီးဘေးနားမှာဝင်ထိုင်လိုက်ပါတယ်လူကြီးကလည်းကျွန်တော်ကိုအဖမ်းရတစ်ခွက်ကမ်းပေးရနဲ့လူလေးနာမည်ဘယ်လိုခေါ်လဲဘေးကလာလဲကျွန်နာမည်ကိုစန်းမဟိုချင်းတော်နန်းကနေလာတယ်ခီးသွားတယောက်ပါပါဟုတ်လားဘယ်ဒေသတွေကိုသွားမလို့လဲလူလေးကျွန်တော်ဖေဘက်ကအမျိုးကလက်ပံချောင်းရွာမှာနေလို့သွားလေတာပါအခုရွာပြန်ရင်းနဲ့နောက်ကြသွားလို့လမ်းကြုံလာတဲချင်တာပါအဖအော်ရတာပေါ့လူလေးရအဘတို့စီမှာကသမီးရဲ့အဖရဲ့အဖဇနီးရဲ့နဲ့တောင်းရောက်ပဲရှိတာလွတ်လွတ်လပ်လပ်နေလို့ရတယ်လို့လေဟုတ်ကဲ့ကျေးဇူးကပါအဖကြီးကျွန်တော်မနေ့စောစောအာယုံတက်တာနဲ့ပြန်ပါပါမနေ့ထမင်းစားပြီးမှအေးဆေးပြန်ဖို့လို့လေ
ကျွန်တော်လည်းမသိမသားနဲ့အိမ်ထဲကိုဝေးကြည့်မိတဲ့အခါကျွန်တော်ကိုစိုးရိမ်မကင်းတဲ့အကြည့်နဲ့ကြည့်နေတဲ့အိမ်ရှင်မကိုတွေ့လိုက်ပါတော့တယ်ကျွန်တော်စိတ်ထဲမှာနားမလည်မှုတွေနဲ့ရင်ထဲမှာလည်းလေးလံတဲ့ခံစားချက်တွေတော့ကိုဘသားရဲ့ထမင်းချက်ပြီးအဲ့ဒီကိုခေါ်ပြီးစားကြတော့လေအိမ်ရှင်မရဲ့မိဖို့ချောင်းတွေကလှမ်းအော်တန်ကြောင့်အိမ်ရှင်ဘာနာမည်ဥပဒါမှကျွန်တော်သိရတယ်အိမ်ရှင်မရဲ့လာပြီးဟဲ့လူလေထမင်းစားကြမယ်လေဟုတ်ကဲ့ပါမိဖို့ကြောင့်လည်းကထမင်းစားစပွဲပေါ်မှာဝိုင်းဖွဲထိုင်ရင်ဟင်းတွေကိုကြည့်ပြီးတော့ဖွဲဖွဲရရနဲ့အချိန်ကညနေ 9:00 ကျော်ကျော်ဝင်းကျင်ဤကိုမတိတတိအချိန်ဒါနဲ့ညမဆွဲမိကိုမတွေ့မိပါလားတော့ကျွန်တော်မေးလိုက်တဲ့စကားကြောင့်အင်းရှင်လင်းမြမျက်နှာကွက်ခနဲ့ပြက်လို့စိုးရိမ်တော့ကမျက်နှာကိုစင်းနဲ့ကျွန်တော်လည်းနားမလည်နိုင်ပဲဒီနေ့တွေ့တဲ့တငယ်ချင်းစီအလဲသွားလာလားလို့ထပ်မေးလိုက်တယ်အဲ့ဒီခါမှမဟုတ်ဘူးလူလေးကဆွဲမိကဒီချိန်ဆိုအိမ်မှာမရှိတတ်ဘူးဟုတ်လားပါဘာဖြစ်လို့လဲကျွန်တော်ဆက်ပြီးတော့ဆွဲမိရဲ့အမိကစကားချဖြတ်ပြီးကိုဘတာရှင်ထမင်းစားနေလားကြည်လားအေးကွာရှင်မကြီးရင်ပြည့်နေလို့ဟင်နေလို့မကောင်းမှုဖြစ်နေတယ်ညကနဲ့တက်တက်နဲ့လာတယ်အိမ်နေရင်ပေါ်ကချိတ်ဆွဲထားတဲ့တိုင်ကက်နိုင်တန်းကလည်းတချောက်ချောက်နဲ့ပို့ပြီးတော့ကျဲလောင်လာတယောင်ယောင်ပရိတ်ငယ်လေးများအော်တန်ကလည်းဟိုနဲ့ထင်းနဲ့အိမ်ပြင်ဘက်မှာလည်းရွာငယ်လေးဖြစ်တယ်လျောက်လျှက်စစ်မိမရလို့ပိန်းပြောင်မတဲ့အမောင်တို့ကစိုးမို့လို့တချမ်းပဲလိုက်ရအောင်ပါအရွာလုံးကတိတ်ဆိတ်ငင်းသက်လို့ညာကိုနိုင်ထိုးပြီလူလေးအဘအိတ်တော့မယ်အဘမှားထားသလိုသာဘာပဲဖြစ်ဖြစ်ထွက်မကျင်းနဲ့ဥပတာရဲ့စိုးရိမ်ပူပန်သောအခြေနဲ့စိတ်မကောင်းသောစကားတန်တို့ကတိုးလျလျနဲ့ကဲကူပါတာအဲ့ဒီလေနားကျင်တော့မယ်ရှင်လဲအိတ်ပါတော့ပထမညညာ7နာရီတကားကောက်တန်ဇက်တိုက်မှန်မှန်ထွက်ပေါ်လာတယ်ကျွန်တော်လည်းလန့်နိုးလာပြီးတကားပတ်လှည့်ကြည့်လာလာအိတ်ခန်းထဲမှာဘယ်ချိန်ကရောက်လာမှမသိတဲ့ဆွေးမိတကားနာမှာစောက်ကြောက်ထိုင်ပြီးကျွန်တော်ကိုပြုံးပြနေတာဖြူပွေးနေတဲ့သွားတွေကတလက်လက်နဲ့ကျွန်တော်လည်းအသေးလေးပြလွင့်စင်မတက်ကြောက်ရရင်အော်ဟစ်ချင်ပေမဲ့အားစေးမိတလို့လို့ကြည်ရဲနဲ့နယံပေါ်ကိုလှဉ်ညာစွာတွေ့တက်ပြီးမိဖို့ကြောင့်ဘက်ကိုတွားတွားရင်ပျောက်ရောအဲ့ဒီခါမှကျွန်တော်လည်းချွေးစည်းတွေတုပ်ရင်ဆောင်းကိုခေါင်းမိချုံပေးအိတ်လိုက်ပါတယ်ဘယ်ချိန်လဲမသိစိတ်ထဲမှာမလုံးချုံတလို့ခံစားလို့ခြေရင်းကိုလှမ်းကြည့်ပြီးတော့အမလီကျွန်တော်ကိုထိုင်ကုန်းတွေကြားကနေချောင်းကြည့်နေတဲ့ဆွေးမိကိုတွေ့လိုက်တယ်မျက်လုံးကစိမ့်ဖက်မှန်းနဲ့ညမှောင်ထဲမှာပိုတောက်ပါတလို့လို့ဘယ်ချိန်နဲ့ကချောင်းနေမှမသိကျွန်တော်မျက်နှာကိုတိတော့သွားပြဲပြရင်ပြေးထွက်လာမလို့လို့နဲ့ကျွန်တော်လည်းမဆိုင်မတော့ပဲလက်အုပ်ချရင်ဆွတ်တောင်းမိလိုက်ပါတော့တယ်။နောက်နေ့မနက်ဘယ်ချိန်ရောက်မှမသိမိုးတီမိုးပေါက်များနဲ့အဆိုးမရတဲ့လေပြင်းတိုက်ခတ်မှုစူညံတဲ့တွေကြောင့်ကျွန်တော်လည်းအိယာကနိုးလာတယ်။အိယာကနိုးလာတာနဲ့ကျွန်တော်စိတ်ထဲမှာဆွဲမိဆိုတဲ့ကောင်မလေးကိုဦးဆုံးစတင်တွေးမိပြီးကြောပြေတလျှောက်လုံးစိတ်ငင်းနဲ့အေးဆက်သွားပါတယ်။ဟောလူလေနူးလာပြီလားဟုတ်တယ်ပါအခုပဲနူးတာပါအေးလူလေအဲ့လိုကောင်းရင်လားဟုတ်ကဲ့အဲ့လိုကောင်းပါရဲ့ဖာရေဒါနဲ့ညမဆွဲမိရောဘယ်မှာလဲဩတူလားမနေ့စောစောကရင်နွားကြောင်းမထွက်သွားလေရဲ့ဘာမှဖြစ်လို့လဲလူလေဟုတ်လားဒီလောက်မူးသေးတာတော့နွားကြောင်းနာပဲလားအပဟုတ်တယ်လူလေးရေအဘတို့ကတီးသားမိ၃ယောက်ထဲဆိုတော့စားဝတ်နေရအတွက်နေပူမိုးရွာရှောင်မရဘူးလေဆွဲမိကလည်းသူများနွားတွေကူကြောင်းပြီးမှစဘာပေါ်ချိန်စဘာနဲ့အလုံးလုံးကပြည့်ယူတာလူလေအော်တောသူတောင်းသားဆိုတာဒီလိုပါပဲလူလေးရဲ့ကဲလူလေးမျက်နှာတက်ပြီးထမင်းစားကြတာပေါ့ဥပဒါရဲ့အနေထိုင်အပြောဆိုကတော့အေးချမ်းလှပါတယ်ဘာတစ်ခုမှမသိတယ်လို့ပုံမှန်ပြောဆိုသွားတယ်ကျွန်တော်လည်းတက်ပြင်းတစ်ချက်ချရင်ကျွန်တော်မျက်နှာတက်ပါအောင်မယ်အဖပြောပြီးတော့နောက်ဖေးထွက်လိုက်တယ်ထိုးနှစ်တစ်နှစ်လုံးကျွန်တော်စိတ်ထဲမှာလေးလံထိုင်မှန်ပြီးတော့မင်းညက်ကဖြစ်ပြက်များကိုပြန်လည်မြင်အောင်ကညချိန်ပြန်ရောက်မှကိုကြောက်မိပေးမယ်ဇိုးရွာလာတဲ့ရာသီဥတုကကျွန်တော်ကိုဒီနေရာကနေထွက်ခွာဖို့အခွင့်အရေးမပေးပါဘူးဒုတိယညညစင်နိုင်ဝင်ချင်းတဲမဲစွာရွာသွနေတဲ့မိုးကရုတ်တရက်သူမဟုတ်တော့တယ်လို့တိတ်သွားပါတယ်အိနာဝင်ချင်းကနေဘာအော်တန်တွေလဲသူတို့မဟုတ်တော့တယ်လို့ရုတ်တရက်တိတ်ဆိတ်လို့ခုနကစူညာပွက်လို့ရိုက်တဲ့ပဝင်းချင်းကသူမဟုတ်တော့ပြန်တယ်လို့လို့နဲ့ဘာလဲဟာဘင်းနာကဗရင်းပေါင်မှာတကြီးကြီးနဲ့ကုတ်ချက်တန်းပိမ့်ပိတ်အောင်မှောင်နေညကျွန်တော်လည်းကမန်းကတန်းထပြီးဖျောင်းနိုင်မိကိုထွန်းလိုက်ပါတယ်အေကန်တစ်ခုလုံးလင်းလင်းကျဉ်ကျဉ်ဖြစ်လာတော့စိတ်အနေငယ်ပေါ်ပါသွားတယ်။ခုံချတန်လို့ကြားပြီးလှဲ့ကြည့်ရေကနေပြေးထွက်သွားတဲ့ဆွဲမိ။ကျွန်တော်ကောင်းတဲ့ပန်းကြည့်သွားပါတယ်။ကြောက်စိတ်ကတကူလုံးကိုလွှမ်းမိုးသွားတယ်။ဆောင်းကောင်းပြီးချုံရင်ကျွန်တော်အိပ်ဖို့ကြိုးစားလိုက်ပါတယ်။တယောက်ယောက်ကျွန်တော်အိမ်ရာကိုလာနေတဲ့ခြေတန်း။ဥပဒါမဟုတ်မှန်းသိကြတယ်။ကျွန်တော်လည်းဆောင်းကိုရုတ်တရက်လှမ်းပြီးလှမ်းကြည့်။ကျွန်တော်စီကိုလက်ဆန့်တန်းပြီးသွားဖြဲပြရင်ပြေးလာနေတဲ့ဆွဲမိကိုမြင်လိုက်တဲ့ခဏ။အာ!ထိတ်လန့်တကြားကြောက်စိတ်နဲ့ကုန်းအောင်ပြစ်လိုက်မိတယ်။ကြောက်သေးများပန်းထွက်မိသလားမသိတတ်တော့ဘူး။တေးကြပြီဆွဲမိကတည်းရကြောက်စိတ်ကတကူလုံးကိုဝါမြုံနေပါတယ်မတက်တာတဲ့ဆောင်ဆောင်ခေါင်းမိချောင်ပြီးမျက်စိမိတ်တွတ်တွတ်ဆူတောင်းရင်းနဲ့တတိလစ်တလားအိပ်ပျော်သွားသလားမဝေခွဲတတ်ဘူး
အဝေးကဆက်ဆဲငင်ငယ်ဥလိုက်တဲ့ခွေးဥတန်ကကျွန်ုပ်ကိုလှုံ့နှိုးတယ်လို့ဖြစ်စေပါရဲ့။နိုင်ကြည့်လိုက်တော့ညတနာရီတကောင်ရင်အနက်ဆုံးချိန်ပြန်အိတ်မယ်ဆိုပြီးမျက်လုံးအမိတ်တဒုတ်တုတ်နဲ့နောက်ဘေးလေကနေအိမ်ပေါ်တက်လာတဲ့အတန်းဥပသားတို့များနောက်ဘေးအိမ်သာသွားပြီးပြန်တက်လာသလားတွေးမိတယ်။အဲ့ဒါနဲ့တေချာနားထောင်ကြည့်လိုက်တော့ခြေတန်းကလှေကားထိတ်တက်လာလိုက်ပြန်ဆင်းသွားလိုက်နဲ့ကျွန်ုပ်သဘောပေါက်ပြီးဒါဆွဲမိတရေမှချက်တာကျွန်ုပ်လဲဇောကြီးပြန်လာပြီးဘာလို့လို့ဘာကံရံမှမသိခဏကြာမှကြည်ကနေနောက်ဘေးတကားဖွင့်တန်းချလိုက်ပါပြီတဆက်တဲ့မိဖို့ကြောင့်ကပကံခွက်ရောင်များတကွန်းကွန်းနဲ့ပြစ်ချနေတယ်လို့ထုရိုက်တယ်လို့မြည်လာပါတယ်ကျွန်ုပ်လဲမနေသားရတဲ့ဆုံးဖြစ်ချင်ရဖြစ်ပါစေတော့လို့သဘောပိုက်ပြီးဘေးကဒမီကိုယူလိုက်ပြီးတော့မိဖို့ကြောင့်ဘက်ကိုရွှေ့ရွှေ့သွားလိုက်ပါတယ်ခုနကဆွဲဆဲငင်ငယ်ဦးတဲ့ခွေးဥတန်တွေတစားတက်တစားနီးကပ်လာတယ်လို့တလောကလုံးမောင်းမင်းလာတယ်လို့အမောင်ကကျွန်ုပ်ကိုဝါမျိုးနေတယ်လို့ကျွန်ုပ်ခံစားမိပါတယ်ကျွန်ုပ်မှားပြီကျွန်ုပ်ဘာသာအိတ်ရာထဲမှာနေရမှာစိတ်ထဲမှာတွေးမိပေမဲ့ခြေလမ်းတွေကမိဖို့ကြောင့်စေမိဖို့ကြောင့်ရောက်ဖို့ကျွန်ုပ်စိတ်ထဲမှာအကြာကြီးလိုခံစားနေမိတယ်ဘဝမှာအကြဆုံးသောညပဲကျွန်ုပ်လည်းအတဝဝရှူပြီးဓမီနဲ့လန်ထိုးခေါင်းကြီးအောက်ဆိုင်ပြီးတော့ဆိုင်ဆိုင်ကြီးရက်နေပြီးတယ်ဆွေးမိကျွန်ုပ်လည်းစိတ်ရဲ့လှုပ်ဆော်ခြင်းကြောင့်တဖြည်းဖြည်းဆွေးမိအနာကိုတိုးသွားတဲ့အခါဘေးကနေဘလို့ရောက်လာတယ်လဲမသိတကူလုံးမဲနံနေရဲ့ကြောင်းကောင်ခုံချလာလို့ရင်ကွဲမတက်ထိတ်လန့်စွာနဲ့ကုန်းအောင်မိလိုက်တယ်ဟဲ့တမီးဘာလုပ်နေရလဲအခုထိမအိပ်သေးဘူးလားလာလာအပါအိပ်ရလိုက်ပို့ပေးမယ်ဘယ်ချိန်ကရောက်လာတယ်လဲမသိဘူးဥပဒါကဆွဲမိကိုဆွဲထုတ်ရင်းနဲ့ကျွန်ုပ်ကိုလှမ်းကြည့်ပြီလူလေမအိပ်သေးဘူးလားဩအိပ်ပြီဗျာရေကျွန်ုပ်နောက်ပြီးအပေါ့သွားကျင်လာလို့ထွက်လာတာပါအေးအေးလူလေအိပ်တော်မိုးတောင်လင်းတော့မယ်ဥပဒါကပြောပြောဆိုဆိုနဲ့ဆွဲမိကိုတွေ့ရင်အခန်းထဲကိုခေါ်သွားပါတယ်အမှန်မတင်သူတို့ကိုလှမ်းကြည့်ကျွန်ုပ်ကိုပြူပြူပြပြနဲ့ကြည့်ပြီးပြုံးပြနေတဲ့ဆွဲမိကြီးကိုတွေ့လိုက်ပါတော့တယ်ကျွန်ုပ်လည်းကြက်သိမ်းမွင်းညင်းထိုင်ရင်ကြောပြင်တလျှောက်လုံးအေးဆက်သွားပါတယ်မိုးလင်းတာနဲ့ကျွန်ုပ်ဒီကချက်ချင်းထက်သွားရမယ်ရတိပြတ်ဆုံးဖြတ်လိုက်တယ်လင်းကျက်တော်မီနှွေးထွေးလုံးကြုံမှုတွေပေးစွမ်းနေအာယုံကျွန်ုပ်လည်းမဆိုင်မတွပြင်ဆင်ပြီးတော့ကြောပွဲအိတ်ကိုလွှဲကာအိမ်ထဲကနေထွက်ခွာဖို့ခြေလှမ်းလှမ်းလိုက်ပါတယ်ဥပဒါရောမိသားစုကိုနှုတ်ဆက်ဖို့ဝရဏာကိုလှမ်းထွက်အပါတစားစားအောင်ရင်ပြေးလာနေရဲ့ထွေးလာဘာကိစ္စလဲထွေးလာနေကြည့်ရတာကြားနောက်လိုက်လာတလားဟဲ့အဖရေအကြီးတော်ဘူးဒီမနက်ပဲပိုးထီဆုံးသွားပြီဟာဟုတ်လားမနေ့ကကောင်းကြီးပဲဘယ်မှာပိုးထီရလဲဒီမနက်ပဲကနေနိုင်မယ်ဆိုပြီးထွက်သွားတာပဲဖရေကဲငါသွားကြည့်လာအောင်မေပြီးတော့ထွေးလာနဲ့တငယ်ချင်းဆွဲမိနေထိုင်မကောင်းလို့သွားကြည့်ပါအောင်လေသူအိပ်ရာထဲမှာပဲရှိနေတယ်ဥပဒါကပြောပြောဆိုဆိုပဲအိတ်နဲ့ထွက်လာတဲ့ကျွန်ုပ်ကိုလှမ်းကြည့်ပြီလူလေဒီညတော့နေမဖြစ်မယ်ရွာမတက်တဲ့အတွက်ခီးထွက်ရတာမကောင်းဘူးလေအယူသေးရပဲဆိုဆိုဒီလိုရှိအယူအဆတော့မပေကောင်းမလားကျွန်ုပ်လဲသွားချင်စိတ်ပြင်းပြလို့မိမဲ့ဘာမှမတက်နိုင်တော့ပဲကောင်းညိပေးလိုက်ပါတော့တယ်တမီးဆွဲမိလဲနေမကောင်းတော့လူလေးရှိတာအားရှိတာပေါ့ကဲကဲအဖသွားလိုက်အောင်မယ်ဥပဒါကပြောရင်အောက်ကိုဆင်းပြီးအတုပါရှိရာကိုထွက်ခွာသွားပါတယ်ကျွန်ုပ်လဲဥပဒါကြောပြင်ကိုငင်းကြည့်ရင်စိတ်တက်ကြတယ်လို့ခံစားရတယ်ထိုအခိုက်မှာတားရင်ဘာပဲဖြစ်ဖြစ်ဒီညတော့ဒီမှာအိတ်တော့နော်ကိုဘသားကဒီညဘယ်ချိန်ပြန်လာမလဲမပြောတတ်ဘူးညာလုံးပေါက်လဲလင်းသွားနိုင်တယ်လေကျွန်ုပ်ကိုအာကိုတကြီးပြောလိုက်တယ်လို့ပြောနေတဲ့အတော့ကိုကြည့်ပြီးကျွန်ုပ်လဲတက်ပြင်းချလိုက်ပြီးမင်းညာကိစ္စကိုမေးရင်ကောင်းမယ်တွေးမိတာနဲ့အတော်ညာကတခုခုများကြားမိသလားဆွေးမိမိမှာမျက်နှာတစ်ချက်ပြတ်သွားပါတယ်ကျွန်ုပ်ရင်နဲ့တခုခုသူတို့သိမိဆိုတာကိုအတက်နားလည်လိုက်တယ်သူတို့ကဘာလဲအော်မကြားမိပါဘူးသားရဲ့မိုးတွေလည်းတဲနေတော့အတော်အိတ်လို့ကောင်းနေတာကဲကဲအတော်လုံးစရာလေးတွေရှိလို့သားလေးအေးစစ်စစ်နားနေပေါ့ပြောပြောဆိုဆိုထားထွက်သွားတဲ့ဆွေးမိမိကိုကြည့်ပြီးကျွန်ုပ်မှညရောက်လာမှကိုကြောက်နေမိတော့တယ်ခဏကြာအိမ်ထဲကနေထွက်လာတဲ့ထွေးလာကိုလှမ်းတွေ့လိုက်ပါတယ်လေကားတဲ့တိုင်အောက်ကိုဆင်းမှုပြင်းစင်နေတဲ့ထွေးလာကိုကျွန်ုပ်လှမ်းပြီးပြောလိုက်တယ်ညီမတငငချင်းတက်တာရဲ့လားထွေးလာလေထိုးခါမှကျွန်ုပ်ရှိရာကိုလှမ်းငဲ့ကြည့်ပြီးအော်အကိုရဲ့တက်တာပါတယ်ကိုပူပြီးဖျားယုံတာပါဟုတ်လားဟုတ်တယ်ဒါနဲ့အကိုရောမပြန်ဖြစ်သေးဘူးလားအေးကွာပြန်ကျင်ပေမဲ့မိုးကရွာလိုက်နေအချိန်နည်းမပေးသေးလို့တောင်းတင်နေရညီမရဲ့ဟုတ်တယ်ကိုဒီရမိုးကလည်းအခါမတင်ရွာနေတာကျွန်ုပ်လဲထိုင်ရမထားပြီးအကျောဆက်လိုက်ရင်ထွေးလာနီးကိုရှောက်သွားပြီးစကားထောက်လိုက်ပါတယ်ဟုတ်လားဟုတ်တယ်လေနှွေးကောင်းကောင်းမိုးကရွာရဲလို့ပြီးတော့လဲအကူတိုက်တိုက်ဆိုင်ဆိုင်ပဲအကြီးတော်ဘူးကဆုံးသွားပြန်တယ်ညီမစိတ်ထဲမှာတော့ဒီလိုတိုက်ဆိုင်နာကိုကထူးဆန်းနေတာဒါနဲ့ညီမဒီနေ့နွားမကြောင်ကြဘူးလားဟုတ်တယ်အကြီးတော်ဘူးဆုံးလို့ဒီနေ့နွားမကြောင်ပဲနားနေရလေအေးကွာစိတ်မကောင်းစရာပဲဒါနဲ့ဆွဲမိကဒီရဲ့ဘိုက်တစ်ခုကိုထူးခြားရှိလားကျွန်ုပ်ရုတ်တရက်မေးလိုက်တဲ့အမေကထွေးလာကိုအံ့ဩစေဟန်နဲ့ဘလို့မျိုးလဲအကုန်။အော်
ဒီရပိုင်းလောက်ထူးထူးဆန်းဆန်းတခုခုများရှိသလားလို့ထွေးလာလေတွေ့တွေ့ဆဆနဲ့တစ်ချက်ငိမ့်တက်ရင်မရှိပါဘူးကိုရဲ့။အော်တခုတော့ရှိတယ်။ဒီရပိုင်းဆွဲမိလေ။သူ့ဘဲသွားမှမသိဘူး။နွားချောင်းရင်နဲ့ပျောက်ပျောက်သွားတတ်တာ။ဟုတ်လားညီမ။ဟုတ်တယ်ကို။ကဲညီမပြန်မယ်နော်။အာတုဘမှာကုညီဖို့လိုတယ်။အေးအေးညီမ။ကျွန်တော်မှတိတ်ကြံစိတ်တွေစက်မေးဖို့ဟန်ပြန်တော့လေ။ချမ်းပြင်းကိုထွက်ခွာသွားတဲ့ထွေးလာကိုကြည့်ရင်အိမ်ဘက်လေတကားပေါဝါမှာထိုင်နေတဲ့ဆွဲမိကိုတွေ့လို့လန့်သွားပါတော့တယ်။ဟာ။ဆွဲမိကကျွန်တော်ကိုလှမ်းပြုံးပြပြီးရီမောနေတယ်။ဘာလဲကိုဆွဲမိကိုလန့်နေရလားဆွဲမိကကြီးကြီးလင်းလင်းနဲ့မနီကကိစ္စတွေကိုမသိတလို့လို့နဲ့သူနဲ့မဆိုင်တလို့လို့ကျွန်ုပ်ကိုရင်းရင်းနှီးနှီးပြောနေပါတယ်ကျွန်ုပ်လဲလှမ်းပြုံးပြရင်းနဲ့ဩမလန့်မအောင်ညီမရဲ့ဒီအတိုင်းပဲရုပ်တရက်တွေ့လို့ပါဆွဲမိလဲတခက်ခက်ရေမောရင်ကျွန်ုပ်ရဲ့မျက်စိရှိမှတယ်ဗစက်တစ်ဖြည်းဖြည်းကြီးလာတယ်လို့ရှာကြီးကလည်းရှေ့ထွက်လာတယ်မျက်လုံးနှလုံးကလည်းကြွတ်ထွက်မတက်ပြူးကျဲလာပြီးပရည်များကလည်းရှုံ့တွာလာပါတယ်ကျွန်ုပ်လဲမြင်ကွင်းကိုချက်တေးတေးပြီးငေးကြည့်နေမိတယ်ကျွန်တော်ရဲ့ခနာကိုတစ်ခုလုံးကလည်းထိမ့်ချုပ်ထားသလိုလေးလံထိုင်ပိုင်ပြီးတော့ဆိုင်ဆိုင်ကြီးသာထိုင်ပြီးကြည့်နေမိပါတော့တယ်။ခနာကြာခေါင်းကြီးပြုတ်ထွက်သွားပြီးကျွန်ုပ်ထိုင်ရဘက်ကိုလှိမ့်လာပါတယ်။ကျွန်ုပ်လည်းမျက်တောင်မခံလိုက်ကြည့်ရင်ကျွန်ုပ်ချင်းရောက်ဆွဲမိမျက်နှာကြီးနဲ့ကျွန်ုပ်မျက်လုံးအကြည့်ဆုံးမိတဲ့အခါအလွန်တရာကြောက်ရွံ့လို့စူးဝါးနာကျင်စွာအစွမ်းကိုကျွန်ုပ်အော်ဟစ်လိုက်မိပါတော့တယ်။ထိုအခါနောက်ဖေးမိဖို့ကြောင့်လည်းကအတော်ဟာကတော့ကမျောနဲ့ပြေးထွက်လာပြီးအလန့်တကြားနဲ့မိလိုက်ပါတယ်။တာဘာဖြစ်နေရလဲဘာဖြစ်လို့လဲကျွန်ုပ်ကသူ့အမေးကိုမဖြေနိုင်ရှေ့ကိုလက်ညှိုးထိုးပြပြီတရဲ့ဆွဲမိတရဲ့ဘလို့ဟဲ့တတိထောင်းတာဆွဲမိကသူ့ခန်းထဲမှာအိတ်နေရလေတတိထားဆက်မှာခက်ကြံကြံကင်လောက်လာတဲ့ဆွဲမိအမေးရဲ့လောက်ကမှုတွေနဲ့ကျွန်ုပ်လည်းအသိစိတ်ပြန်ကက်လာတယ်ကျွန်ုပ်ရှေ့ကဆွဲမိကဘယ်ရောက်သွားရလဲပြီးတော့ခေါင်းကြီးကရောက်ပြန်มาလဲဆွဲမိမိကကျွန်ုပ်ကိုမောကြည့်ပြီးတော့တလုံးချင်းပြောလိုက်ပါတော့တယ်ဆွဲမိကတရဲ့အတော်ဆွဲမိကတရဲ့ဟဲ့ရှောက်ပြောမနေနဲ့ဒီလိုမဟုတ်မဟက်ပြောတာအတော်တို့ကိုမလေးစားတာပဲနင်သတိထားစမ်းတဲမှာပြက်သားတဲ့အတော်ရဲ့ဟန်တာတန်ကြောင့်ကျွန်တော်လည်းသတိပြန်ထင်ပြီးဘီနာကအဖန်ရင်ဦးရက်ကအဖန်ရင်ကိုတုံရီတဲ့လက်နဲ့ငဲတောက်ပြီးခက်မစိနေလိုက်ပါတယ်ဆွဲမိမိကကျွန်တော်ကိုမကြည့်မနှက်ကြည့်ပြီးမိဖို့ကြောင့်ဘက်ကိုလှမ်းသွားပါတယ်နေ့လေကြောင်တောင်ကြီးကျွန်တော်များအိမ်မက်မက်နေရလားကိုသားကိုအပပပါစိတ်မိပါတယ်အာနားလိုက်တာငါအိမ်မက်မက်နေရမှောက်ဖို့ပဲဒါဆိုငါယူများယူသွားပြီလားကျွန်တော်လဲစိတ်ပြက်လက်ပြက်ဖြစ်လာပြီးအဖန်ရင်များသာတစ်ခွက်ပြီးတစ်ခွက်တောက်မိလိုက်ပါတော့တယ်အချင်းတရွရွကုံဆုံးသွားပြီးညနေဆောင်အောင်ရောက်လာပြန်ပြီပစုံစီအောင်နေမင်းကြီးကလည်းနှုတ်ဆက်နေသလိုလိုအိတ်တန်းဝင်လာတဲ့ငှက်ကလေးများကလည်းတကြီးကြီးနဲ့နွားချောင်းသားများကအဝေးကနေအော်ငေါက်တန်နွားအော်တန်များကြားရပြီးအိတ်ရှိလန်တရှာဖုံးတထောင်းတောင်းထလို့မိုးချုပ်တော့မှာပါလားမောင်ကြီးပြိုးစာညီကိုမတိတတိအချင်းအကိုမတဲမကွဲခေါ်တန်ကြလို့လှမ်းကြည့်လိုက်တော့ထွေးလာမှာမကြီးပင်အောက်ကနေလှမ်းခေါ်နေတာကိုမြင်လိုက်ရပါတယ်။ဥပတာတော့အိမ်ဝင်းမှာခြားရှိတကနည်းနည်းကြော်ရင်ရေရင်းရှိပြီးအဲ့ဒီရေရင်းဘေးမှာမကြီးပင်ကြီးတပင်ထိထိကြီးနဲ့ရှိနေပါတယ်။အဲ့ဒီကနေခြံနောက်ဘက်ကိုရောက်သွားပြီးခြံနောက်ဘက်မှာဝက်ချန်တဲ့အိမ်သားခလန်းလန်းဝေးကွာပါတယ်။အိမ်နောက်ဖေးနဲ့အိမ်သားမှာတော့ပေ30လောက်ဝေးပါတယ်။အုတ်ဆိုင်လာတဲ့မကြီးပင်ကြီးကြောင့်ဥပတာတော့အိမ်မှာအရေးအာဝါတာရပြီးလေးတိုက်တိုင်းတရှဲရှဲမြည်တမ်းထွက်တက်လို့စိတ်အားငယ်တက်သူများအတွက်တော့အနည်းငယ်ကြောက်စရာကောင်းနိုင်ပါတယ်။ကျွန်တော်လည်းထွေးလာရှိရနေရာကိုလှမ်းကြည့်ပြီးလက်ရခေါ်နေတာမို့ခက်တသုံလှမ်းသွားပြီ။ဟာထွေးလာဘာကိစ္စရှိလို့ပြန်လာလဲဘယ်တော့မှရောက်လာလဲ။မိုးကချုပ်တော့မယ်။ခဏကပဲနှုတ်ဆက်ပြီးပြန်သွားတဲ့ထွေးလာကအခုဒီကိုဘာလို့အရေးတကြီးပြန်လာလဲ။ဥပဒါကများလွတ်လိုက်သလား။အခုမင်းနေရဆွေးမိကိစ္စများတခုခုပြောချင်တော့ပြန်လာလား။ကျွန်တော်တွေးတော့နေတော့မှအခုညီမကိုကူညီပါလား။ပြောညီမအခုဘာကူညီပေးရမလဲ။မဟုတ်ကိုဒီမှာကြည့်ဒီမှာပြပြဆူဆူနဲ့ပါဇက်ကိုလက်နှစ်ဖက်နဲ့ဆွဲဖြဲပြီးသမင်ဖားလျက်ဖြစ်လာတယ်။သွားမြကလည်းအတူရှိမညီညာအသားရည်တွေကရွတ်တွားရဲကွာကြလာတယ်လို့လို့သွားမြကိုလည်းအစွမ်းကုန်ဖြီးပြပြီးမျက်လုံးမြကရုတ်တရက်စိမ့်ဖန်ဖန်ပြောင်းလာပြီးတော့ဆူရှာတောက်ပြောင်းလာပါတယ်။ညီတန်ကြီးထွက်ပေါ်လာပြီးတဖြည်းဖြည်းအရက်လေးရှိလာကလူနှစ်ရက်စာလောက်ဖြစ်သွားတယ်။ကျွန်တော်လည်းဒီကုလုံးအေးဆက်လာပြီးမလှုပ်ရှားနိုင်ပဲသူ့လုံးသမျှသာလိုက်မော့ကြည့်နေပါတယ်။သူမျက်လုံးနှလုံးစလုံးကိုသူ့လက်သေးရှိရှိနဲ့ကော့ထုတ်လိုက်တယ်။မျက်လုံးဟောက်ပတ်ဖြစ်ပြီးတော့ရွတ်တွားနေတဲ့မျက်နှာကြီးနဲ့အာခေကြပါအောင်။သွေးယူသွေးတက်နဲ့ကျွန်တော်အော်ဟစ်မိတယ်။ကျွန်တော်အသိစိတ်ဝင်လာတာနဲ့တရောတော်ပါပြေးထွက်သွားပါရယ်။အိမ်မော်ဘယ်ကနေဘလို့ရောက်သွားမှမသိတတ်တော့ဘူး။ခုနကထွေးလာမှတရေကြီးဖြစ်နေရလား။လူလေညစာစားပေးပြလား။ရုတ်တရက်နောက်ကျောဘက်ကနေထွက်လာတဲ့စကားကြောင့်လှည့်အကြည့်မောပန်းနွမ်းနေဟန်နဲ့အိမ်ပေါ်တက်လာတယ်။ဥပတာကိုတွေ့လိုက်ပါရယ်။ကျွန်တော်လေခုနကအဖြစ်ပြက်တွေကြောင့်ဥပဒါကိုတည်တည်ကြကြကြည့်ပြီး
အကဲခံမိပါတယ်မစားသေးဘူးပါအော်ဒါဆိုရင်ဘာနဲ့တူတူစားကြတာပေါ့အပါလဲကိစ္စတွေပြည့်ပြတ်ပြီးတခါတည်းစားတော့မလို့ပဲအိမ်မှာစားကြင်လာနဲ့ပြန်လာလိုက်တာဟုတ်ကဲ့အဆင်ပြေလားပါပြေးပါတယ်လေဥပဒါတက်ပြင်းမသိမတာချပြီကဲလူလေးရဲ့အပါကိုလက်တန့်ရှင်းပြီးထမင်းစားကြတာပေါ့ခဏကြာမှလူလေးထမင်းစားရအောင်လာဟိအိမ်နေကနေဥပဒါလန့်ခေါ်တန်ကိုကြားလိုက်ပါတယ်ကျွန်တော်လည်းမိဖို့ကြောင့်သွားရင်းနဲ့ထမင်းစပွဲဝိုင်းတွေကိုဝင်ထိုင်လိုက်ပါတယ်ဒီနေ့လေကဲမှာလူလေးအိမ်မဆိုးမနေရဆိုကျွန်တော်လည်းဆွေးမိအမေကိုတစ်ချက်လှမ်းကြည့်တော့အချိန်ဤသဘောပေါက်သွားတယ်ဆွေးမိအမေကဒီနေ့ဖြစ်ရတဲ့အကောင်ဥပဒါကိုပြောထားပြီးမှနားလည်လိုက်ပါတယ်ဟုတ်ပါတယ်ဗျဒါပေမဲ့အိမ်မက်လို့ကျွန်တော်မထင်ဘူးဒါလောက်ရှင်းရှင်းလင်းလင်းပြည့်ပြည့်တသားမြင်နေတာပဲကျွန်တော်ပြောကြောင်ဥပဒါကဆွေးမိအမေကိုကြည့်လိုက်ပါတယ်သူမလည်းခဏတိတ်ဆိတ်ပြီးမှတပြင်းရှည်ကြည့်ချရင်ရှင်းတဘောပါပဲကျမတော့ဘာလို့ရမှန်းမသိတော့ဘူးဝမ်းနဲ့အားငယ်ခုကိုရမယ်ဆိုတာခက်ပြော့ပြော့ထွက်လာတဲ့အတော်ရဲ့စကားဥပဒါလည်းတပြင်းချရင်နဲ့ဒီမှလို့လေမင်းခုထမင်းစားပြီးရင်ချက်ချင်းတခြားရင်ကိုပြောင်းတဲပါဒီမှညအိတ်လို့မဖြစ်ဘူးအဘတို့လက်မခံနိုင်လို့လည်းမဟုတ်ဘူးလူလေးအသက်အန္တရာယ်ရှိနိုင်လို့အဘတို့ပြောတာပါကျွန်တော်လည်းတခုခုနားလေတလူလူရှိလာပြီးတော့ဆွဲမိရဲ့ပုံစံနဲ့ဇယိုက်ကိုမြင်အောင်လာတယ်ဘာဖြစ်လို့လဲအဘကျွန်တော်ကိုရှင်းပြပေးနိုင်မလားဥပဒါကဘေးဘီကိုကြည်ကြည်ကြောင်ကြည်ကြည်ပြီးဒီလိုလူလေးရအဘတို့တမီဆွေးမိဟာလွန်ခဲ့တဲ့လကစပြီးတော့အပြုတ်မှုတွေထူးဆန်းလာတယ်ပြီးတော့ခိတတိတ်ဆိတ်ရင်သူ့မိမောက်တစ်ချက်ကြည့်ပြီးညတကောင်ရန်ဆိုရင်အတန်မျိုးမျိုးပေးပြီး၆လန့်နေတဲ့လူလေးရေဗျာကျွန်တော်လည်းဗျာတလုံးသာထူးမိပါတော့တယ်ဒါကြောင့်လူလေးကိုတခြားအိမ်မှာတဲဖို့နောက်မကြခင်ပြောတာပါဟုတ်ကဲ့အဘတို့ကျေးဇူးတင်ပါတယ်ကျွန်တော်ဒီညဒီမှာပဲဘာပဲဖြစ်ဖြစ်တဲတော့မယ်တခြားအိမ်အတိလည်းရှိတာမဟုတ်ဘူးလေကျွန်တော်လည်းထမင်းစားတာလက်ဆက်သက်ပြီးအိမ်ရှိဝရန်တာကိုသွားထိုင်လိုက်ပါတယ်။အတော်ကြီးလည်းအလိုက်သိစွာထညက်ခဲနဲ့အဖန်ရင်တူလာချပေးလိုက်တယ်။တောင်းအောင်ကြမှာအဘလည်းကျွန်ုပ်ဘေးနားမှာလာထိုင်ပြီးတော့အဖန်ရင်ငဲ့ရင်လူလေညဘာတမ်းပဲကြာကြာထမကြည့်နဲ့နော်။ဘလို့ကိစ္စထူးဆန်းတာကြုံပါစေ။အိတ်သာအိတ်ချေ။အဘဥပဒါပြောတဲ့စကားလုံးတွေကရေခဲလာကျွန်ုပ်ရင်ကိုအေးဆက်လီလန်စေသလိုတကူကူကြောက်မက်ဖွယ်ရာကြုံတွေ့မယ်မှန်ကျွန်ုပ်အသက်သိလိုက်ပါတော့တယ်။ပြီးတော့ထွေးလာဟန်ဆောင်ပြီးကျွန်ုပ်ကိုခြောက်နေတာလေဆွဲမိမှခံမှန်းမိလိုက်ပါတယ်ဒီဖြစ်ပျက်တွေကကျွန်ုပ်နှလုံးသားကိုတဒိမ့်ဒိမ့်မြန်လာစေသလိုကြောပြင်တစ်ခုလုံးနဲ့မှွေညင်းများပါထောင်ထလာစေပါတယ်လူလေးအတွက်အတော်ဧကန်းထဲမှာအိယာပြင်ဆင်ထားတယ်နော်အဲ့ချင်းတန့်အိမ်လို့ရတယ်အတော်ကကျွန်ုပ်အတွက်ပြင်ဆင်ထားတဲ့အိယာခင်းကိုညွှန်ပြရင်းနဲ့ပြောလိုက်တယ်တတိယညလာရောင်ဟာပြီးတော့သားရွာလေးကိုလွှမ်းခြုံပြီးတော့အလင်းတွေပြန့်ကျက်နေတယ်ည7နာရီဝန်းကျင်ခန့်ခွေးတွေဆဆဲငငယ်ကောက်ကငင်ကဥလိုက်ကြပါရယ်ဘယော့အော်တန်များကတိတ်ဆိတ်လို့ထူခိုက်မှာတရှက်ရှက်နဲ့ကျွန်ုပ်စီဥတည်လာတဲ့ခြေတံပြီးတော့ကျမ်းမြမှာတစ်ခုခုလိမ့်စင်းနေတဲ့တန်ချရတယ်ကျွန်ုပ်လည်းခေါင်းမိချုံကိုနည်းနည်းဟပြီးချောင်းကြည့်မိတော့ကျွန်ုပ်ခေါင်းသားတင်စောင့်ချောင်းထိုင်ပြီးခေါင်းကြည့်နေတဲ့ဆွေးမိကိုနိနိကက်ကက်လှမ်းမြင်လိုက်ပါရယ်သပင်ဖားလျချထားပြီးတော့မျက်လုံးဖြူထွက်ရှုံ့တနေတဲ့အသားရည်နဲ့ဆွေးမိကိုမြင်ရတော့ကျွန်ုပ်မှမှန်တမ်းမိတယ်ဘာလို့လို့ဘာကြံရမှန်းမသိတော့အစုံလုံးမိလောက်ရလက်သီးလှမ်းထိုးလိုက်ပါတယ်ကျွန်ုပ်ထိုးမိသလားမထိုးမိဘူးလားမသိဘူးလက်ကလေးကိုသာလှမ်းရိုက်နေတယ်လို့လို့နဲ့ဆွေးမိကြီးမှာတဟီးကြီးပြီးတော့နောက်ဖေးဘက်ကိုလှည့်ထွက်သွားတယ်ကျွန်ုပ်လည်းဘာပဲဖြစ်ဖြစ်ပေးအိပ်ဖို့ဆုံးဖြတ်လိုက်တယ်ဆောင်းကောင်းမိချုံပြီးတော့မျက်စိအတင်းမိနေအောင်ကြိုးစားတယ်သွားပြီဟာကျွန်ုပ်နေ့လေကအဖမ်းရဘနက်ခွက်မှန်းမသိတောက်မိတဲ့အကျိုးအခုအစမ်းပြပါပြီကျွန်ုပ်လည်းစီးထိတ်မှုကြိုးစားပေမဲ့ဘလို့မှထိတ်မရတော့ဘူးမထူးတဲ့ဆုံးနောက်ဖေးကိုဓမီထွန်ပြီးတော့ထွက်လာပါတော့တယ်ကျွန်တော်လဲကြောက်ကြောက်လန့်လန့်နဲ့နောက်ဖေးလေကားကနေဆင်းသွားပါရယ်။ညကကျဲလေးများတလက်လက်နဲ့လင်းလင်းကျဲကျဲမြင်နေရပါရယ်။ရုတ်တရက်တိုက်ခတ်တဲ့လေပြေအဝေးမှာစိတ်ငနေချမ်းလာလို့ကျွန်တော်လဲအင်ဂျင်ရံဘက်ကိုဆွဲစီမိလိုက်တယ်။ကျွန်တော်ရောက်မှတရှဲရှဲနဲ့တိုက်ခတ်နေတဲ့လေကလည်းကျွန်တော်လာကိုစောင့်ပြီးမှတိုက်ခတ်တလို့လို့နဲ့ညနေဝင်ဖြိုးပြအချိန်ကကျွန်တော်ကိုခြောက်နေတဲ့မကြီးပင်ကြီးကိုလမ်းမကြည့်အောင်စိတ်ထိန်ပြီးနောက်ဖေးလေကားနဲ့မနီမဝေးလှမ်းသွားပြီးစီးမြန်သွားလိုက်ပါရယ်။စိတ်ထဲမှာတော့တခုခုကကျွန်တော်ကိုမကြည့်ပင်ကြည့်ပဲကြည့်အောင်တင်းဆွဲဆောင်နေတယ်လို့လို့ကျွန်ုပ်လည်းမနေသားတော့ပဲလှမ်းကြည့်မိပါတယ်ကြောပြင်တစ်ခုလုံးအမွှေးညင်းများထိုးထွက်လာပြီးကြောက်စိတ်ကဝါမြို့သွားတယ်မကြည့်ပင်အောင်မှဆွေးမိကကျွန်ုပ်ကိုလက်ရက်ခေါနေပါပေါ့လားထိုးခိုက်မှပဲဆွဲဆဲငင်ငင်နဲ့ခွေးတွေဥလိုက်ပါတော့တယ်ဝါတရိုက်အကွာကအင်သာတကားစောက်ပိတ်တန်ကိုပါကြားလိုက်ရတယ်ကျွန်ုပ်လည်းကိစ္စအမြန်တက်ရင်အိမ်ထဲကိုလှည့်ပြေးလိုက်ပါတော့တယ်သွားပြီကျွန်ုပ်နောက်မှလေးဘက်ထောက်ပြီးလိုက်လာတယ်ဆွေးမိကျွန်ုပ်လည်းလေကားပေါ်ပြေးတက်တော့အရင်ပေါ်လေးဘက်ထောက်တွေ့တဲ့လာဘုံကသိပ်ပြက်ကမှန်ခြောက်ချပွဲရကောင်းလာပါတယ်။ကျွန်တော်လည်းတကားတော့မပိတ်နိုင်တော့ပဲ။အိမ်ထဲကကျွန်တော်အိယာစီကိုတန်းအပြေကျွန်ုပ်ကိုခုံးအုပ်နေတဲ့ဆွေးမိကိုမျက်လုံးထောက်ကနေမြင်လိုက်တဲ့အခါ
ကျောက်စိတ်တွေကြားကမတိရတဲ့အင်အားတစ်ခုဝုန်းကနေတိုးထွက်လာပြီးကျွန်ုပ်လေပင်ကဆွဲထားတဲ့လဝကတိုင်တော်ကိုထုတ်ပြီးတို့တို့ဆူတောင်းလိုက်ပါတော့တယ်။အဲဒီကဆွဲမိလေပိုတောင်းချမ်းလာပြီးကျွန်ုပ်ကိုရံမှုတဲ့အထိစိုးသွမ်းလာပြီးတိုက်ခိုက်ဖို့ကြိုးစားလာပါတယ်။ကျွန်ုပ်လည်းအတန်ထွက်အောင်ခရစ်တော်ရဲ့နာမတော်နဲ့အညီအော်ဟစ်ပြီးစိုးသွမ်းတော်မတန်ရှင်းသောဝိညာဉ်လူကိုဝင်ရောက်ပုတ်ကတ်တဲ့တရေကိုစတဲ့နှင်ထုတ်ဖို့ကြိုးစားပါတော့တယ်။ကျေလောင်တော့ကျွန်ုပ်ရဲ့ဆူတောင်းရွတ်ဆိုတန်ထွက်လာတော့ဆွဲမိရဲ့နာကျင်စွာအော်ဟစ်တန်ကျမ်းမြင်ပေါ်လူလိုက်တန်တွေပွက်လို့ရိုက်စူညံတန်တွေကြောင့်ဥပဒါတော်လင်မယားနိုးလာပြီးတော့ကျွန်ုပ်တို့စီကိုပြေးထွက်လာပါတယ်အချင်းနေတစ်ခုလုံးကိုချက်ချင်းသဘောပေါက်တဲ့ဥပဒါကရှမဆွဲမိကိုချုပ်ထားအော်ပြောရင်းနဲ့သူကိုယ်တိုင်ဝင်လုံးလိုက်ပါတယ်ခဏကြာမှဆွဲမိကိုချုပ်နိုင်ပြီးအဖကျွန်ုပ်ကတော့ခရစ်ယာန်ဘာသာဝင်ဖြစ်ပြီးအဖသမီးအချင်းနေကိုသဘောပေါက်မိလို့သူ့ကိုဝင်ပူးတဲ့တရေကိုနှင်ထုတ်ဖို့အဖခွင့်ပြုပေးစေခြင်းနဲ့ကျွန်ုပ်ရဲ့ပြောကိုဥပဒါအံ့ဩနေတော့လေအချိန်လေးကချက်ချင်းဆုံးဖြတ်ရမယ်အရေးဖြစ်လို့ဟုတ်ပြီလူလေးအစဉ်ပြေတယ်လို့သာလုပ်ပါတော့ဥပဒါရဲ့ခွင့်ပြုချက်ရရနဲ့ကျွန်ုပ်တို့လည်းဆွေးမိကိုကတင်ပေါ်မှာလက်နှစ်ဖက်ခြေထောက်တို့ကိုမလုံနိုင်အောင်ကျိုးနဲ့တေချာချီနှောင်ပြီးတော့တရေနှင်ဖို့ပြင်ဆင်လိုက်တယ်ကျွန်ုပ်လည်းဥပဒါတို့လင်မယားကိုတစ်ချက်ဝေးကြည့်ရင်အိတ်ထဲကကျန်းစာကိုထုတ်ပြီးလဝါကတိုင်တော်ကိုလက်မကင်ထားရင်အဘတို့ဘာဖြစ်ဖြစ်ညီမဆွေးမိဘလို့အတနာခံပါစေဒီတိုင်းကြည့်ရမယ်ဘလို့ချင်းနေရောက်ပါစေကျွန်တော်ခွင့်ပြုမှာဘာလို့ကျူးဖြစ်ပေးရမယ်ဥပဒါတော်လင်များမှာကျွန်တော်ကိုကြည့်ပြီးတော့ကောင်းတာညှိကြတယ်ကျွန်တော်စံစာဖွင့်ပြီးတော့စံပိုက်စရွတ်တယ်ဆိုရင်မယ်နင့်လိုဓမ္မဆရာရောင်ရောင်ကောင်းကငါ့ကိုဘလို့နိုင်မှာလဲငါကဒီမနေရကြားလာပြီးငါ့ကိုထိခိုက်တာနဲ့ဆွဲမိသေးမယ်ဆိုတာသဘောပေါက်ဆွဲမိကိုဝင်ပူးတဲ့တရရဲ့ပင်ကိုတန်ကိုစကြားတာနဲ့ဥပဒါလင်များမှာကြောက်စိတ်တပြန်းပြန်းနဲ့ကျွန်တော်ကိုလှမ်းကြည့်တယ်သူတို့မျက်နာတွေပေါ်မှာကြောက်ရွံ့ခြင်းစိတ်ပူခြင်းစိုးရိမ်ခြင်းတွေကအထင်သာကျွန်တော်လည်းသူတို့ကိုတစ်ချက်ကြည့်ရင်လည်းလက်ထဲကကြမ်းပိုက်ကိုယုံကြည်ခြင်းပြတ်သားခြင်းရဲရင်ခြင်းနဲ့စပြီးရွတ်ဖတ်ပါတော့တယ်ပါတမီးလှုပ်ပင်းတော့အမကြီးကဲပေါင်းတမီးပူလောင်လှပါပဲဆွေးမိရဲ့တနာစရာကိုညီတောင်းတန်ဥပဒါလင်မယားတို့ရဲ့ဝမ်းပန်တနေငိုကြွေးတန်ကျွန်တော်ကိုစမ်းရဲ့ပြတ်သားရှင်းလင်းတဲ့ကြမ်းစာရွတ်တန်ဟာတိတ်ဆိတ်တဲ့တကောင်းရညမှာဟင်းထွက်လို့နေပါတယ်နင့်ကငါတတ်မယ်နေငါမကြည့်ဘူးငါပြန်လာခဲ့မယ်နင်ကြက်ကြက်တရီထားဆွဲမိကိုဝင်ပူးတဲ့တရဲမရဲ့ကျင်းစဲတန်ကျွန်တော်လည်းတရဲမကိုပြတ်သားစွာမေးလိုက်တယ်နင်ဘာလို့ဆွဲမိကိုဝင်ပူးလဲဆွဲမိစီကနေဘာလို့ချင်လဲဩဒီဆွဲမိကလှလဲလှတယ်ပြီးတော့နေတိုင်းငါနေရမှာလာပြီးနွားလာကြောင်းတယ်ငါလည်းသူ့ကိုအတုံးချပြီးငါစားချင်တာစားရဖို့ငါလှုပ်ချင်တာလှုပ်နိုင်မှုဝင်ပူးတာဘာဖြစ်လဲငါကဆွဲမိနဲ့အတူတူတသက်လုံးနေသွားတော့မှာကွာကျွန်တော်လည်းခရစ်တော်ရဲ့ကျမ်းပိုက်ထဲကတန်ရှင်သောတရားတော်ခိုင်မာသောဂိယူနာတော်နဲ့ပြတ်သားသောမိပေးချက်တိုင်းစံစာရွတ်ဖတ်လိုက်ပါရယ်ဆွေမိကဟိုလူဒီလေးညီးတွားပြီးထူးဆန်းလှတဲ့တကားမှမကြားဘူးတဲ့ဘာသာစကားများနဲ့ပြောဆိုလာပါရယ်ကျွန်ုပ်လည်းခိုင်မာပြတ်သားတဲ့နှလုံးသားတိကျတဲ့ဥတီချန်နဲ့တန်ရှင်သောနှုတ်ကပတ်တော်ကိုဇက်တိုက်ဖတ်နေပါရယ်နိုင်ဝက်ခန့်ကြမှာတော့ကြောက်ပါပြီငါ့ကိုမနှိပ်စက်ပါနေတော့ငါသွားပြရစေတရဲမရဲ့တနာခံတန်ထပ်ပေါ်လာရယ်ဆွေမိကိုဝင်ပူးတဲ့တရဲမရဲ့နာကျန်လာတော့အဟစ်တန်ကိုကြားလိုက်ပါတော့တယ်။ကောင်းပြီ။မြို့ငါထွက်သွားခွင့်ပေးမယ်။နောက်ကဆွဲမိရောဘသူဖြစ်ပြမနှောက်ရှက်ဖို့ငါယေရှုနာမတော်နဲ့အမိန့်ပေးတယ်။ဘသူမှမနှောက်ရှက်တော့ငါ့ကိုတောက်ခွင့်ပြုပါတော့။တတိငါလေးမှပဲဆွဲမိရငြိမ့်သက်သွားတယ်။ကျွန်တော်လည်းဆွဲမိကိုတစ်ချက်ကြည့်ပြီးအဘတို့သမီးကိုချိုးဖြည့်ပေးပြီးတော့တေချာပြုစုပေးပါ။အခုဘာမှစိုးရင်စရာမရှိတော့ဘူး။ကျွန်တော်စီကစကားကြားတာနဲ့ဥပဒါတော်လင်းများမှသူတို့သမီးကိုပွေဖက်ရင်ငိုကြွေးကြပါတယ်။ဝမ်းတာလုံးလုံးငိုနေတဲ့မျက်နှာဆိုတာသိကြပါဗျ။ညာကဖြစ်ပြက်များလဲသူမဟုတ်တလို့လို့ပဲ။ခဏကြာမှဥပဒါတော်လင်းများမှဆွဲမိကိုတွဲခေါ်လာပြီးဝရဏမှာထိုင်နေတဲ့ကျွန်ုပ်နာကိုလာထိုင်ကြပါဗျ။ဆွဲမိချင်းတွေကတော့မနေ့ကနဲ့လမ်းလမ်းမှမတက်ဆိုင်ဘူးမျက်လုံးတွေအကြောင်းပြောင်းသွားတယ်လို့တီလင်းနဲ့အတွင်ပြင်းနဲ့ချက်စရာကောင်းလာပါဗျ။ဥပဒါလဲသူ့သမီးကိုငဲကြည့်ရင်းနဲ့သူတို့သမီးရဲ့အဖြစ်ပြက်တွေကိုပြောပြလိုက်ပါဗျ။အေးအဲ့ဒီတနည်းအပေါ့လူလေးရဲ့သမီးကနွားချောင်းရင်နဲ့ပြန်လာတော့ထူးဆန်းတဲ့အပြုတ်မှုတွေညဘက်မှာလည်းအိမ်မှာမရှိဘဲနဲ့ပျောက်ပျောက်တက်တယ်။သူ့မိကသတိထားမိလာတယ်လေ။တညအဘတို့စောင့်ကြည့်ဖို့ဆုံးဖြတ်ပြီးကြည့်တော့လာလာလူလေး။သမီးဆွဲမိရလေ။ဒါးစိမ့်ငါးစိမ့်တွေစားပြီးတော့နယံပေါ်တွေ့တက်နေတက်တယ်။အဲဒီကလေးကအဘတို့ညညတွေဆိုရင်အပြင်းလည်းမထွက်ရဘူး။စီအိုးထဲမှာပဲအပေါ်လေးဆိုရင်လည်းဘာမှမသိတယ်လို့ဟန်ဆောင်နေလာတာပေါ့လူလေးရ။အော်ဖြစ်ရလေအဘတို့ရဲ့။အခုတော့စိတ်မပူပါနဲ့။ဆွဲမိအတွက်လုံခြုံနေပါပဲ။ကျွန်တော်ဆွေးမိကိုစမြင်ကြတဲ့ကတခုခုဆိုတာကျွန်တော်နှလုံးသားမှာတယောက်ယောက်လာပြောနေတယ်လို့ပဲအဖဒီကိစ္စအတွက်ကျွန်တော်လည်းအဖတို့စီမှာလာတဲဖြစ်တာပါထိုကဆွေးမိလေကျွန်တော်ကိုကြည့်ရင်သူနွားချောင်းသွားတဲ့အခါအမေသားစားတဲ့နေ့တိုင်း
သူเจ้าဘူးနားဝနဲ့တရေတွေကိုလာစားကြလို့ခေါ်မိတတ်ကြောင်ပြီးတော့အင်ကိုလာလဲဖို့လည်းခေါ်တတ်ကြောင်သူတကယ်စိတ်ရင်းနဲ့တော့မခေါ်ပဲအပြောပြက်တဘောနဲ့ရှောက်អော်ပြီးခေါ်တတ်ကြောင်ပြောပြတယ်ကျွန်တော်လည်းမျက်လုံးပြုပြီးညီမရင်နောက်ခါဆိုရင်ကိုနဲ့မအပ်ဆက်တဲ့သူမခေါ်ရအောင်ဘယ်နေရာဒေတာမဆိုလေးစားပေးရမယ်နော်လောကဟာကြဲပြောလှသလိုကိုမသိတဲ့အရာတွေလူသားနဲ့မသက်ဆိုင်တဲ့အရာတွေကလည်းများပြားလှပါတယ်ညီမဟုတ်ကဲ့ကိုညီမဆွေးမိမှတ်ထားမယ်နော်ညီမကဲတင်ပြီးတဲ့အတွက်ညီမတသက်လုံးအမှတ်ရနေပါမယ်ကျွန်တော်လဲဆွဲမိကိုပြုံးကြည့်ရင်နဲ့ကဲအဖားတို့ကျွန်တော်ကိုခွင့်ပြုကြပါအောင်ကျွန်တော်ရွာကိုပြန်ဖို့ခီးရှည်နှစ်မှာမို့အခုစားထွက်တက်ပါပြီဟာလူလေးမနေ့စာစားပြီးမှသွားတော့ဟိုမှာလူလေးတော်တော်ချက်ပြုတ်ပြင်ဆင်ပြီးနေပြီပြီးတော့သားရွာလေးမှာတရွရွနဲ့ကျွန်တော်ရဲ့နောက်ဘက်မှာကျန်ရစ်ခဲ့တယ်ကျွန်တော်လောက်ဆောင်မှုမှာကျွန်တော်ရဲ့အစွမ်းစာတွေတော့မဟုတ်ပါဘူးရုံကြည်ချင်းရဲ့စိတ်ခိုင်းသောတတိများသာဘာပဲဖြစ်ပါစေဆွဲမိတို့မိသားစုအန်ဒီရဲ့ကင်းပြီးအေးကြမ်းကြမ်းနေနိုင်တာကတော့ကျေနွစရာအတိပါပဲကျွန်တော်လဲခြေလမ်းတွေခက်တတော်လှမ်းရင်ဒီလောကမှာဒီလိုထူးဆန်းတဲ့အရာတွေလူသားတွေလိုက်မမီတဲ့တဘာဝလွန်ကိစ္စတွေရှိနေတာပါလားလို့စဉ်းကျင်မိပါတော့တယ်ကျွန်တော်ရင်ထဲမှာတော့ဒီလိုပြဿနာတွေကိုဖြေရှင်းနိုင်ဖို့အင်အားဖေကရတာလေဆွဲမိကိုမြင်တာနဲ့စိတ်ကအလိုလိုသူတို့စီသွားတဲ့နေဆိုတော့အာယုံခံစားချက်တွေကျွန်တော်ဘလို့များရတာပါလဲဘလို့ဆွဲရင်များကျွန်တော်ကိုဘသူပေးနေတာပါလဲဒွိဟာများစွာနဲ့ဘာပဲဖြစ်ဖြစ်ဒီလိုကိစ္စတွေဆက်ပြီးဖြေရှင်းခွင့်ရရင်ဆက်ဖြေရှင်းမယ်လို့လဲကျွန်တော်အထိတ်တန်ချမိပါတော့တယ်ပရိသတ်များရှင်နောက်ရက်ဒီမှာလဲကျမတို့ရဲ့ channel ကနေဇာလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနာစင်တဲ့အတွက်လဲကျေးဇူးများကြီးတင်ပါတယ်ရှင်